ASEAN နိုင်ငံများကြားနှစ်နှစ်တကြိမ်ကျင်းပလျက်ရှိတဲ့အာဆီယံမတန်ဆွမ်းအကစားပြိုင်ပွဲကြီးကိုအခုနှစ်မှာတော့စတက်စင်မြောက်အဖြစ်အင်ဒိုနီးရှားနိုင်ငံကအရှင်ဖြစ်လက်ခံကျင်းပသွားမှာဖြစ်ပါတယ်။အာဆီယံနိုင်ငံများမှာမတန်ဆွမ်းအကစားသမားများအသီးသီးဝင်ရောက်ရှင်ပြိုင်သွားမှာဖြစ်ပြီးမြန်မာနိုင်ငံမတန်ဆွမ်းအကစားအဖွဲ့အနေနဲ့လည်းရေခုံပြေရေကူးအလေးမှမြပြေကိုဘော်အထိုင်ပေါ်ရီဘော်နဲ့ခုနှ
ကိုဗစ်19ကြောင့်စုတစိတ်တွေနဲ့လွဲကျော်ဖျားပေးမယ်လဲအခုနှစ်မှာတော့စုတစိတ်တွေရယူဖို့စူးစမ်းလေ့ကျင့်နေပြီပဲဖြစ်ပါတယ်ကိုစောမင်းထွေးရဲ့စကန်သွေးလေ့ကျင့်နေမှုများကိုရေကူးတင်ဆက်ပေးလိုက်ပါရစေ မြတ်ပြစ်ကကျွန်တော်ဝန္ဒနာပါလို့မြတ်ပြစ်တာကျွန်တော်ကမြတ်ပြစ်တာကိုအဲဒီစိတ်နဲ့ကစားတဲ့ကစားနည်းမှုလို့ကျွန်တော်ဝန္ဒနာပါလို့ကျွန်တော်ပို့ပြစ်တာပါကျွန်တော်မြတ်ပြစ်မှာဆိုရင်မြတ်မှာဆိုရင်တော့အစ္စလာမ်များရှိတယ်ဟိုကကာရဲများရှိတယ်ဘိုးမှာဆိုရင်တော့ကျွန်တော်ကဟိုကွန်ပေါင်းဘိုးရှိတယ်ဝီကက်ဘိုးရှိတယ်မြတ်နှစ်မျိုးစားရှိတယ်ဟုတ်ကျွန်တော်ပြန်ရဆိုမီတာ
ပြန်ပြီးတော့ကိုထန်တော့ကိုပြန်တယ်ပြန်ပြီးတော့ကိုနှစ်ထောင်၂၀နှစ်မှာပြန်ပြီးကန့်ဝင်တယ်ခင်ဗျာအဲ့ဒါနောက်ပြမှာကျွန်တော်ခံရတာဒီနှစ်ကတော့ကျွန်တော်အကောင်းဆုံးဖြစ်အောင်ကြိုးစားတာပါခင်ဗျာစုရအောင်ခံရရတယ်ဒါမှမဟုတ်ကျွန်တော်ရအောင်တော့လုပ်မယ်ဒါမှမဟုတ်ကိုဟိုဘက်ကလည်းတိုင်ဘက်ကလည်းဟိုဘက်ပြန်ဘက်ကလည်း ချက်မြန်နိုင်ငံဖြစ်တဲ့အတွက်တော်တော်လေးတော့ဂရုစိုက်ပြီးကြိုးစားရအောင်။ကိုဗစ်ကာလဆိုတော့ဒီကိုဗစ်ကလူတိုင်းမှာဒီပိုးဝါရှိတယ်လေ။အခုတော့ခန္ဓာကိုယ်ငကိုလိုခန္ဓာကိုယ်ကငကိုလိုဖွံ့ဖြိုးမလာဘူးသူက။ညောင်းလာလို့ဘာလို့ဖြစ်တယ်လေ။ဖြစ်တာကကြတော့ပြန်ပြီးတော့လေ့ကျင့်ရတာတော်တော်ကြီးခက်ခဲပါပဲ။ဘိုးတလဲကင်ဘိုးတို့အဲ့လိုမျိုးရှိပါဘူး။အခုတော့နည်းနည်းလေးတော့ကောင်းလ
ညပြနေနေကြတော့ကျွန်တော်တို့ကဒီမှာကျတော့ညပြဒီကျွန်တော်တို့ကဒီအီကွိုမန့်ဂိမ်းပေါ့နော်ဒီသူ့ရဲ့ဒီပေါဝင်တဲ့အီကွိုမန့်ပစ္စည်းတွေအဲကောင်းအောင်လုပ်ရတယ်ဒီပေါ်ဖော်မန့်ရင်တူနေတော့အီကွိုမန့်ကောင်းတယ်လို့ပို့ပြီးနှာထပြတာသွားနေတယ်ကျွန်တော်တို့အတန်းတိုင်းတော့အကောင်းဆုံးဖြစ်တဲ့အီကွိုမန့်တွေအဲဒီဘောနော်ထောက်ပံ့ပေးနိုင်အောင်ကျွန်တော်တို့ဒီအကုန်လုံးဒီအားကစားရေးရောအားကစ
ဒီလူရဲ့လုံနိုင်စမ်းအားမာဆယ်ဒီရဲ့လုံနိုင်တဲ့ဆွမ်းအားတွေနဲ့တစ်ထပ်တည်းကြောက်အောင်ဖြစ်တည်နိုင်အောင်ကျွန်တော်တို့တက်နိုင်ဆုံးထားပြီးတော့ဟိုလေ့ကျင့်ပေးလျက်ရှိပါတယ်အမ်မြတ်ပြမလားဆောင်းရံဆောင်းရံမကြည့်စားနိုင်လေကောင်းလေပဲသူကလုံနိုင်လေကောင်းလေအေးအိတ်ကလည်းသူကတားအိတ်ကလည်းသူကဒီများလူများလိုလည်းမဟုတ်စိတ်ငြိမ်အောင်လည်းသူကထိုင်ရတယ်တရားလည်းထိုင်ရတယ်လူများတွေစုနေတဲ့ဂျားထဲကနေပြီးတော့ကိုကတရားကိုရောက်အောင်ထိုင်ရတယ်အဲ့ဒါကိုကိုယ်စိတ်ထဲကိုငြိမ်နေအောင်ထိုင်ရတယ်နောက်ပြီးတော့အဲ့မြတ်ပြတဲ့အချိန်မှာကျွန်တော်တို့ကဘယ်လိုလုပ်ရမလဲဆိုလို့ရှိရင်လူများတွေဟာဟိုဟိုသွားဟိုသွားဒီသွားသွားနေတဲ့အချိန်မှာကိုကအဲ့မှာအိတ်ရမှာကိုကငြိမ်ငြိမ်လေးနဲ့ကိုကဒီမြောက်ကဘယ်လိုပြရမလဲငါဒီလိုဒီဖောင်ကိုဘယ်လိုချရမလဲဆိုတော့ကိုကအမြဲတမ်းစဉ်းစားနေရတယ်ခင်ဗျ။မြားကကစားနီးရတော့လွယ်ကူတယ်။ဒီမြောက်ကစားနီးရလွယ်ကူတယ်ဒါမှမဟုတ်ဒီကောင်ကစိတ်ကလွတ်နည်းနည်းလေးလွတ်သွားတာနဲ့မရဘူး။နည်းနည်းလွတ်သွားစိတ်ညစ်တာတွေပါ냐ဟိုအိမ်နဲ့ပတ်ဝန်းကျင်နဲ့စကားများတာမျိုးတို့အိမ်နဲ့အဆင်မပြေတာမျိုးတို့ဟိုတခုခုနဲ့တငယ်ချင်းနဲ့အပေါင်းအသင်းနဲ့အဆင်မပြေတာမျိုးလို့ဆိုအဲ့မြားလုံးဝပြစ်လို့မရဘူး။စိတ်ကိုတည်ငြိမ်အောင်ထားရတယ်
มันแต่ตอนนี้ท่านเนี่ยจีอ่ะไม่สนหรอกจนเราจนเราไม่ตันซ้ําแล้วだมันเนี่ยอาจารย์อายมันญีโกมันมาเลยจนเราเปียกๆมันไม่ตันซ้ําหนูเลยว่าเตียอ้างไงซะจังมันจีก่ั่นยောက်ลาไปเลยกูคนอ่ะคนอ่ะตะคู่ชิผิดเลยที่มาว่าก่ั่นลงอ่ะดีอ่ะดูก้องเนี่ยอตุๆเว้ยจนเราดีก่ั่นนี่มาก้องดูก้องเนี่ยอตุๆเว้ยผิดได้ดีไทม์เว้ยจนเราลุกๆยาเลยถ้าจนเราเปียกมาสนเนาะแต่ตอนนั้นเดียวอ่ะโหเสร็จได้จังนี่รู้เลยไม่เอาเลย เสร็จได้จังเลยไม่เอากูก็บ่าลงมาเลยสรุปว่าดูเหมือนจะจูพี่แล้วเอาเลยครับแต่ว่าดีโหลาบาดีแก้วเสร็จเลยว่ะดีแก้วมาอกลงกระซานี้ดีอ่ะญาติตะคู่เลยหมูญาติกระซาลงยาครับพี่คงเยี่ยสิเดบอลลีบอลสิเดว่าเยกู้สิเดจนเราญาติเลยสิเดอะมาผู้เชี่ยบัสเกตเลยสิเดญาติสอดลงยาครับ ญาติอากาศาကိုစိတ်နဲ့ကစားရတဲ့ကစားနည်းဖြစ်လို့စိုက်နေတတ်ပါတယ်လို့ဆိုတဲ့ကိုစောမင်းထွေးရဲ့လေ့ကျင့်နေမှုများကိုရက်ကူးတင်ဆက်ပေးခဲ့တာပဲဖြစ်ပါရဲ့ရှင်။